mingla nya cha ma shin ne pi lo mwe le wa da nei sala bi da nyo cha mu u si thana ma 2022 khu ne august la 31 ya ni nya khwan nai chein thau pye ne mwe le wa da ta de mya go tin mya ba ma shin di ka ni nyan ni 6 nai kwe chein dai twa ya shi ga de a mye so mu chein mya ga lo ne pi lo ne chan go myo lo ma 32 degree centigrade 90 degree fahrenheit si ne mandalay myo ma 33 degree centigrade 97 degree fahrenheit do phit cha ba de ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံရကက်ပလီပင်လယ်ပြင်တွင်ဘင်္ဂလားပင်လယ်အော်တို့မှာတိမ်သင်တွေမှာတိမ်ထူထန်နေပါတယ်မြန်မာနိုင်ငံဘက်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်သင်တွေဖြစ်ထွန်းနေပြီကြံဒေသတွေမှာတိမ်သင်တွေမှာတိမ်ထူထန်နေပါတယ်ဘင်္ဂလားပင်လယ်အော်ခြေနေမှာကက်ပလီပင်လယ်ပြင်တွင်ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလီအာနေနေပါတ
ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊နေပြည်တော်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မန္တလေးတိုင်းဒေသကြီး၊ချင်းပြည်နယ်၊တောင်ပိုင်း၊ပဲခူးတိုင်းဒေသကြီး၊ရှမ်းပြည်နယ်၊တောင်ပိုင်း၊ပဲခူးတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထွေးချုံရွာပြီး နေပြည်တော်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့နေတဝိုင်းအတွက်မြက်ဖြတ်မော်တဲချိန်ဒီမိုးလေဝသချိန်နေခမန်းကျမမိုးအသင်တင်းထချုံရွာပါမယ်အနှိမ့်ဆုံးပူချိန်မှာ 25°C ခွနဆက်5°F ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်မြက်ဖြတ်မော်တဲချိန်ဒီမိုးလေဝသချိန်နေခမန်းကျမနေရာကွက်ကြားမိုးထွေးချုံရွာပါမယ်အနှိမ့်ဆုံးပူချိန်မှာ 24°C မှာကမ်းဘလူမြင်းကလေးစခန်းမှာမြောက်ရှေ့မြောက်ဘက်မိုင်36ကန်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်ကွန်လင်းမြို့ရဲ့တောင်နောက်တောင်ဘက်17မိုင်ခန့်အကွာမြောက်လက်တီတို့23ဒသမ6လေးဒီဂရီအရှေ့လောင်တီတို့65ဒသမ6ဒီဂရီအနက်6ကီလိုမီတာကိုဗဟိုပြုပြီးအင်အား ရေဒါစကိ3ဒသမ6အဆင့်ရှိအင်အားနှဲငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားကြောင်းတိုက်ထွာရရှိပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ညာခုနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတရေများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်။